မင်္ဂလာပါရှင့်မတ်လ9ရက်နေ့မနက်ပိုင်းအတွက်ရရှိထားတဲ့မလို့ဝတာအခြေအနေခက်မှန်းချက်တိတို့တင်ဆက်ပေးပါရမେကျမကတော့လုံမောင်ပါရှင့်ဂျိုးတိတ်မှာဆိုတော့ဘင်္ဂလားပင်လယ်အော်အလဲပိုင်းမှာတော့တိတ်အနေငယ်ဖြစ်ထွန်းနေပြီးကပ်ပလီပင်လယ်ပင်နဲ့အကျံဘင်္ဂလားပင်လယ်အော်တိုမားတိတ်အသင့်တင့်ဖြစ်ထွန်းနေပါဗါးမားနိုင်ငံဘုံမာကတော့မြောက်ပိုင်းနဲ့တောင်ပိုင်းဒေသတွေမှာတိတ်အသင့်တင့်ကနေတည်ထူထက်နေပါဗါးကျန်တဲ့ဒေသတွေမှာကတော့တိတ်အနေငယ်ကအသင့်အတင့်ဖြစ်ထွန်းနေပါရှင့် ဒီတိုင်းတော့ခြေနေခတ်မှန်းချက်အနေနဲ့ကတော့ရခိုင်ကင်ရံမျိုးဝကြုံမော်ကင်ရံမော်ဒနိုင်းကင်ရံတွေမှာတနါအီကို၈မိုင်ကနေ၁၂မိုင်လုံလေးတဲ့ခနိုင်မှားရရှင့်ဆက်လက်ပြီးတော့ဒီကနေ့မနက်ပိုင်းတွေရရှိထားတဲ့မြို့ကြီးတွေရဲ့မြို့လူဝတာအခြေနေခတ်မှန်းချက်တွေကိုလည်းဆက်လက်တက်ဆက်ပေးပါမယ် စစ်တွေမကွေးနဲ့ဖအံမာကတော့နေရွက်ကြာမုတ်တချုံရွာသွောနိုင်တယ်လို့ခန့်မှန်းထားပါဗကိုးမှာဆိုရင်တော့နေသားဖို့အလားလာရှိနိုင်ပြီးတော့ပသိမ်၊ရန်ကုန်၊မော်လမြိုင်နဲ့တဝယ်ဆတဲ့ဒီမျိုးကြီးတွေမှာကတော့တိမ်အသင့်အင့်ဖြစ်ထွန်းမှုအလားလာရှိနိုင်တယ်လို့ခန့်မှန်းရရှိထားပါရှင့်ဆက်လက်ပြီးတော့ကျန်တဲ့မျိုးကြီးတွေအတွက်ခန့်မှန်းချက်တွေအနေနဲ့ကတော့လွိုင်ကော်မှာဆိုရင်ဒီကနေ့မနက်ပိုင်းမှာကတော့နေသားနိုင်တယ်လို့ခန့်မှန်းထားပါဗာဟာခါ၊မုံရွာ၊မြကြည့်နာ၊မန္တလေး၊လာရှိုး၊တောင်ကြီး၊ဟဲဟိုး ကျိုင်းတုံစရတဲ့ဒီမျိုးကြီးဒီအားလုံးလူလုံးပါကတော့နေရာကွက်ကြမိုးထစ်ချုံရွာသွန်းနိုင်နေလို့ခန့်မှန်းရရှိထားပါတယ်ရှင်ဆက်လက်ပြီးတော့မိုးရေချိန်အခြေအနေခန့်မှန်းချက်အနေနဲ့ဆိုတော့ရခိုင်ပြည်နယ်မှာကတော့80နဲ့100မီလီမီတာဝန်းကျင်လောက်ထစ်ရွာသွန်းနိုင်ပါတယ်ဂျန်နဲ့ကချင်ပြည်နယ်နဲ့စကိုင်းနယ်အထက်ပိုင်းမန္တလေးတိုင်းတို့မှာဆိုတော့200မီလီမီတာအနေပြီ40မီလီမီတာဝန်းကျင်လောက်ရွာသွန်းနိုင်တယ်လို့ခန့်မှန်းထားပါတယ် နေပူကြိုက်တဲ့နေခတ်မှန်းချက်အနေနဲ့ကတော့ကချင်ပြည်နယ်စခိုင်းတိုင်းအထက်ပိုင်းချင်းပြည်နယ်ရှမ်းပြည်နယ်မြောက်ပိုင်းနဲ့တောင်ပိုင်းတို့မှာဆိုရင်တော့27ကနေ25ဒီဂရီစင်တီဂရိတ်နဲ့ဇန်နဝါရီလမှာဆိုရင်တော့26ကနေ39ဒီဂရီစင်တီဂရိတ်ဝန်းကျင်လောက်ရှိနိုင်ပါတယ်။မြမပြန်လေပြင်းအချိန်နေခတ်မှန်းချက်အနေနဲ့ကတော့မြမကန်ရံနဲ့ကမ်းလောက်ပြည်နယ်ပြည်နယ်မှာလှိုင်းအင်းငယ်ရ่านအသင့်အင့်ရှိနိုင်ပြီးတော့လှိုင်းမြင့်ပြရတော့တပေကနေ3ပေလောက်မြင့်တတ်နိုင်တယ်လို့ခန့်မှန်းထားပါရရှင်။ မ align မျိုးနဲ့ဤတွိုက်အတွက်င ਾਇ စာခမှန်းချက်အနေနဲ့ကတော့မဏက်ဖြံမှာတိမ့်အသင့်တိပြတော်နိုင်ပြီးတော့ဂျန်နဲ့ရက်ဒီမှာဆိုရင်တော့နေတာနိုင်တယ်လို့ခမှန်းထားပါရရှင့်။ဂျန်ကုန်မျိုးနဲ့ဤတွိုက်အတွက်င ਾਇ စာခမှန်းချက်အနေနဲ့ကတော့လာမဲ့900ဆုံမှာဂျန်ကုန်မျိုးနဲ့ဤတွိုက်မှာကတော့နေတာဖို့အလားလာရရှိနိုင်တယ်လို့ခမှန်းရရှိထားပါရရှင့်။နေပြောင်းနဲ့ဤတွိုက်အတွက်င ਾਇ စာခမှန်းချက်အနေနဲ့ဆိုရင်တော့ရှစ်နှစ်ရက်မှာတော့နေရာကွာကြောင်မိုးထီချုံရောက်တော့နိုင်ပါတယ်ဂျန်နဲ့နောက်၃ရက်မှာဆိုရင်တော့နေတာနိုင်တယ်လို့ခမှန်းထားပါရရှင့်။အခုဆက်လက်ပြီးတော့ အားချမရှိတဲ့မျိုးကြီးတချို့ရဲ့မူလဝတအခြေအနေခက်မှန်းချက်တွေကိုလည်းတင်ဆက်ပေးပါဦးမရှင်ကျေးဇူးတင်ပါတယ်